เชียงรายนี่ตาจีตงว่ามีเนี่ยก็ยักษ์กว่าชั่วมาสูงยังก็ทั่วไปในโควิดทั่วไปจีลีดังกิจสันเนี่ยเป็นตัวมันมาแกงสองยาท่าระดับชินเนี่ยสูบียักษ์กว่าในปีดูริกามาเจมเนี่ยพี่นี่จะมาเลยตงว่ามีกูยักษ์กว่ากับโควิดทั่วไปจียาชีเดลูทังคนเนี่ยจะเสียมาตัวอู่เรื่องนั้นเนี่ยนักข่าวปานีราแต่ในนั้นสูงเรื่องนั้นเนี่ยอู่ปานีรายักษ์กว่าเทมันนี่รอดได้ดูริเนี่ยแต่สองมีดูริเนี่ยเนี่ยเป็นเสียงเนี่ยป่าวในนี่ราเป็นชินีราจ้าโอ้
าจรอ่ะโดตะอู้รอไปได้เลยบ่เนี่ยนอกละก็ไอ้หลุนามเมดูนี่ตุ้ยอยู่แล้วก็นอกละก็บาตุ้ยแล้วสอเตไอ้นั้นมาเล่นมะเนี่ยเอาสิดาเราจะไม่เว้ยบ่อะแล้วจนเรานำไปดอมมาไม่ได้อู้ซูโดดอนเจ้งโซยตูเล่นมะเตไอ้มาเล่นมะเนี่ยเอาสิดาอู้ซูนำเนี่ยมัดบ่นำเนี่ยตั้วตุ้ยเลยนอกมัดเส้นตะคู่จ้ะรอตู้เนี่ยดอนเจ้งเนี่ยตั้วตุ้ยเลยအဲ့တော့ညင်းတို့ဘယ်လိုရလဲသွားမေးကြည့်တဲ့အခါကျတော့တော်ငိမ့်တန်မန်တန်နိုင်မေတော့ရပါတယ်တဲ့အဲ့တို့အဲ့လိုပေါ့နော်အဲ့လိုနာမည်တူတွေနာမည်တူထည့်ပြီးထုတ်ထားတဲ့ဒီမှာသွားတွေ့ရတယ်ပေါ့နော်အဲ့လိုမယုံမသားဟာတွေအဲသွားနောက်တစ်ခါသေတဲ့လူတွေရဲ့ထုတ်အဲအားတွေကိုထုတ်ယူနေတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့သွားပြီးသုံးသပ်လို့ရတယ်နောက်တစ်ခါဒီမှာမရှိတော့ဘူးကြောင်းသွားပြီဘယ်တော့ကြောင်းသွားမှမသိဘူးအဲ့လူတွေနာမည်တွေသွားတွေ့တယ်အဲ့လိုဟာတွေပေါ့နော်ဒါတွေမယုံမသားတွေသွားတွေ့တယ်နောက်တစ်ခါကျွန်တော်တို့အပိုင်ရမဟုတ်ခဲနဲ့တပြည့်နေမှာကြော့ကွဲမှာရောက်နေနာမည်ကဒီမှာလာထုတ်ထားတဲ့အစတွေသွားတွေ့ရတယ်အဲ့လူတွေလိုက်နာမည်လိုက်လိုက်တော့ဒီမှာမရှိဘူးအဲ့ရဘယ်ရလဲဆိုဟုတ်ကွင်းနေရဒါရင်ပါသူနဲ့ပတ်သက်နေသူတို့အမျိုးတော်နေလူတွေပေါ့အဲ့နာမည်လဲကျွန်တော်ဒီမှာအတိအကျကိုစဉ်းစားမှာရှိတယ်လीဒါအပြင်ပထမဆုံးအချိန်ထောက်ပံ့ကြီးပေးခဲ့တယ်လို့ဆိုတော့ကိုရက်ကွက်မှလူ300နီးပါးစဉ်းစားနေမှာလဲတကယ်မရသူတွေရှိနေတယ်လို့ဦးလှိုင်ကြီးကဆက်ပြောပါတယ်တုံးကမြို့နယ်ကိုရက်ကွက်မှနေထိုင်တဲ့မက်ခင်စာထွေးလို့အိမ်အောင်စုကထောက်ပံ့ကြီးပေးမဲ့စဉ်းစားနေနာမည်နှစ်ခါပါနေတာဖြစ်ပါတယ်ရှေ့သုံးချိန်စလုံးမှာထောက်ပံ့ကြီးမရခဲ့ပဲအခုတခါတော့4000ရတယ်လို့ဆိုပါတယ်ဆက်စားဦးစန်နေစီတွေပေးပြီးတော့နှစ်ခါလောက်နေတော့ရုံဥက္ကဋ္ဌကိုသွားပြောပါတယ်ကျမတို့ကိုနေလက်လုံးလက်စားပေါ့နော်အဲ့လိုမျိုးစန်တို့စီလို့မရဘူးဆိုတော့ဥက္ကဋ္ဌလက်မှတ်ယူထားလိုက်ရေးပြီးယူထားလိုက်တယ်သူနှစ်ချိန်သုံးချိန်လောက်နေလို့ရှိရင်ပေးပါမယ်ဆိုပြီးတော့ပြန်လွှတ်လိုက်တယ်အဲ့နောက်တခါကျလည်းရိုင်းမှုကိုသွားပြောသေးတယ်ကျမတို့နမေပါလားဆိုတော့မပါဘူးရဲ့အဲ့လိုမျိုးပြောပြီးတော့အခု4000ကျတော့လည်းလာပေးတာမဟုတ်ကိုကသွားပြောလို့ရတာလေတောင်ရလဲရအောင်နမေနမေကနှစ်မျိုးထန်တယ်ကျမတို့ရတာ4000တခါလေးရအလားတူပဲပထမဆုံးအချိန်ထောက်ပံ့ကြီးပေးကြတဲ့ကစီးရင်ကောက်သွားပြီမဲ့နောက်ဆုံးအချိန်4000ပေးမှထောက်ပံ့ကြီးရတယ်လို့ရက်ွက်ထဲမှာစီးဝါးကြီးပြေလေတဲ့အိမ်အောင်စုတွေလည်းရတာတွေရှိတယ်လို့ရက်ွက်နေပြည်သူတွေကပြောပါတယ်ဒါပေမဲ့လည်းရက်ွက်အုပ်ချုပ်ရေးမှူးရုံးကထုတ်ပြန်တဲ့စီးရင်နဲ့မပါပြီမဲ့တောင်းတောင်းလို့ရသူတွေလည်းရှိပါတယ်အဲပတ်စံပေးတဲ့နေ့ရက်ွက်တွေကအကုန်လုံးရသွားတော့တမိတို့ကမရဘူးမရတဲ့ခါကျတော့အဲ့ဒါနဲ့ဥက္ခရာကိုသွားပြောတော့ဥက္ခရာရိုင်းမှုဒီမှာလည်းစိတ်ရင်းရှိတယ်တဲ့သွားပြောရည်တဲ့အဲသွားပြောတော့မင်းတို့စိတ်ရင်းမပါဘူးတဲ့အရင်လူတွေပေးတာတဲ့နောက်တို့တွေမပါဘူးတဲ့အာနောက်တို့တွေမပါဘူးဆိုတော့မေးလိုက်တော့နောက်တို့တွေထပ်ပေးတဲ့အိမ်တွေကူပေးထားတယ်ဘာလို့မပါတာလဲလို့မေးတော့မင်းတို့စိတ်ရင်းနေမပါဘူးလို့ပြောတယ်အဲ့ကနေပြီးတော့တစင်းတစင်းဘလူကနေဘလူရသွားလဲတော့မသိဘူးမနေ့ကမှခေါ်ပေးတယ်တုံးကမြို့ကိုရက်ကွက်ကအုတ်ချုပ်ရည်မှုကတော့ထောက်ပံ့ကြီးပေးမဲ့စီးရင်တွေကနမဲထက်နေတာတွေတေဆုံးသူတွေနဲ့လာမထုတ်တဲ့သူတွေရဲ့ထောက်ပံ့ငင်းငွေတွေကိုထတ်တိုးစီးရင်200ကျော်တွေကအမှန်တကယ်ရတဲ့နဲ့လူတွေကိုအစားထိုးပေးလိုက်တာဖြစ်တယ်လို့ဖြေရှင်းပါတယ်ချုပ်ကြတော့သူကတယောက်တည်းမှာနမဲနှစ်မျိုးဖြစ်နေမသိလိုက်ရေးလိုက်တဲ့ခါကျတော့ရိုင်းမှုကပမာတမန်ထက်တာနော်သူတို့ကလည်းအဲ့ပေါ်မှာပါသိတဲ့ခါတည်းထပ်ပေးတာအမ်ဟိုမှာရာဇာလုပ်တဲ့သူနမဲပေးယူရတယ်နောက်ကျတော့ကြားတော့မိမလုပ်တဲ့သူထပ်ပေးအဲ့လိုမျိုးရှိတချို့ကြအဲ့တယောက်တဲ့နာမည်တချို့ကြလင်မယားညောက်ဆုံးပါတာရှိအဲ့ဒါရှိနောက်ကြတော့တေွားတယ်ဆိုတာဝေနေတဲ့နာမည်တေွားတယ်တယောက်ရှိဒါရှိတော့ဘောဗျအဲ့လိုမျိုးရှိအဲ့ဒါရှိရနောက်ကြတော့ပါရှိလဲဆိုတော့ကျွန်တော်စီမှာအိမ်ငားလေးတွေရှိအိမ်ငားလေးကတချို့ပြောင်းသွားကြပြောင်းသွားတဲ့အခါကျတော့လာထုံနိုးနဲ့တော့ရက်လေးတည်းနဲ့စောင့်လာမထုတ်တော့အဲ့စင်းတွေကိုကျွန်တော်ပေါင်းပြီးတော့တခါကြံခဲ့တဲ့လူတွေမှာမှာအမှန်တကယ်ရထိုက်တဲ့ဒါလေးနဲ့အစားထိုးလိုက်တာအဲ့လိုမျိုးတော့မြန်မာနိုင်ငံကကြီးခဲ့တဲ့နာမည်ထက်နေတဲ့စီးရင်တွေထဲမှာတော့တဦးတည်းကနာမည်နှစ်မျိုးပါဝင်တာမျိုးမဟုတ်ပဲနာမည်တစ်ခုတည်းကိုပဲနှစ်ခါပါနေတာတွေများပါတယ်အစိုးရရက်ွက်အုပ်ချုပ်ရေးမှုကတော့အခုလိုထောက်ပံ့ရေးပေးဖို့စီးရင်ကောက်ယူမှုတွေမှာဒီထက်ပိုအချိန်ယူပြီးတေချာစီစစ်နိုင်မှုလိုတယ်လို့သူကဆက်ပြောပါတယ်သုံးဝမျိုးကကိုဗစ်ထောက်ပံ့ကြီး4000ပေးတဲ့စီးရင်တွေထဲနာမည်ထက်နေတာတွေပါဝင်နေတာဟာကိုရက်ွက်အပြင်10ရက်ွက်နဲ့အခြားရက်ွက်ကြီးရွာတွေမှာလည်းရှိနိုင်တယ်လို့အစိုးရရက်ွက်နေသူတွေကပြောပါတယ်သုံးဝမျိုး10ရက်ွက်မှာတော့ထောက်ပံ့ရေးရရှိသူ300ကျော်တွေကနာမည်ထက်နေတာ30ကျော်ပါဝင်တယ်လို့ဆဲကွက်နေပြည်သူတွေကဆိုပါတယ်ဒါပေမဲ့ဒါဟာအစင်းအမှားဖြစ်တယ်လို့အစိုးရရက်ွက်အုပ်ချုပ်ရေးမှူးကညင်းပါတယ်ကိုဗစ်ထောက်ပံ့ကြီးပေးတဲ့ကိစ္စတွေနဲ့ပတ်သက်လို့နေရာနှက်မှာအုပ်ချုပ်ရေးမှုတွေနဲ့ပြည်သူတွေကြားအခြေတင်ဖြစ်နေကြပြီမယ်လို့သုံးကမျိုး30ရက်ွက်ကအုပ်ချုပ်ရေးမှုကတော့ချွင်းချက်အချို့ကလွှဲရင်ဘယ်အုပ်ချုပ်ရေးမှုမှအလွဲသုံးစားမလုပ်ဘူးလို့ဆိုပါတယ်
ทีนี้โอชูยมุตองท่านสองนี่เด็ดตะแรงงานลงมาสี่เด็ดอู้รู้ไหมโอชูยมุรีอาลูอาณาเชื่อลูดูว่าข้าทาราบฮอบูพี่ดูลูดูว่าอยู่เฉยทาราเนาะพี่ดูลูดูว่าอยู่เฉยทาราโอชูยมุรีพี่เด็ดอู้ยงจีเด็ดอู้รู้ไหมชาชาดูตะแรงงานลงมาสี่เด็ดโอชูยมุรีนายงานนวันนี้เปียไรเด็ดตองตะคุยอะปองเป็ปปุ๊กกูมาแม้ต้องซาลุเล่งเมลุกูลงอ่ะบดุมาลงมาหมดกูดีโลเว้ยคั่นทาตองอ่ะမြို့မှာရက်ကွက်12ခုနဲ့ကျေးရွာ64ရွာရှိပြီးလူဦးရေတသိန်းခွဲကျော်နေထိုင်ကြပါတယ်ကိုဗစ်ကာလအတွင်းပုံမှန်ဝင်ငွေမရှိတဲ့အခြေခံလူတန်းစားတွေအတွက်အစိုးရကထောက်ပံ့ရေးဖြစ်၄ချိန်ထောက်ပံ့ခဲ့ပြီးနောက်ဆုံးချိန်မှာတော့အုပ်ချုပ်ရေးမှုတွေနဲ့ပြည်သူတွေကြားငြင်းပွားမှုတွေအခြေတင်ဖြစ်မှုတွေများလာခဲ့တာဖြစ်ပါတယ်ဒါနဲ့ပတ်သက်လို့မြို့နယ်အသီးသီးကတိုင်ကြားရမယ့်ဌာနတွေဖွင့်လှစ်ထားပြီးတိုင်ကြားကြဖို့ကိုနိုင်ငံတော်ရဲ့အတိုင်ပင်ခံပုဂ္ဂိုလ်ဒေါန်ဆန်းစုကြည်ကပြောကြားထားပါတယ်ခင်ဗျာ